လော်ရီဒါပြည်နယ်မိုင်ယာမီပြည်နယ်ကဈေးထက်နှစ်ဆမြင့်နေတယ်လို့ပြောနေကြတယ်။ရန်ကုန်အင်ချမ်းမြေဈေးကွက်တည်င်းကျုပ်ကာလကျော်ရင်အယောင်အဝယ်တွေပုံမှန်ပြန်ဖြစ်လာတော့မယ်လို့မျှော်လင့်နေကြပါပြီ။အောက်တိုဘာ၁ရက်နေ့မှာတက်မှတ်လိုက်တဲ့တပေပက်လေနှုံထားတွေအတိုင်းအခွန်ပေးဆောင်မှုအစိုးရကထုတ်ပြန်အပြီးမှာရုတ်တရက်ဈေးကွက်တစ်ခုလုံးငြိမ်သက်ခဲ့ရာက FDI တွေဝင်လာရင်ဈေးကောင်းရဖို့ပိုက်ထားတဲ့အင်ချမ်းမြေတွေအတွက်2015တိအလားအလာရှိနေတယ်လို့ခန့်မှန်းနေကြပါတယ်။အင်ချမ်းမြေဈေးနှုန်းကတော့လူတွေအကုန်လုံးဘဝပြီးမှရှိနေတဲ့လူတွေအားလုံးကရင်းနှီးမြှုပ်နှံထားကြမယ်။2015ကျရင်နိုင်ငံသားသားတွေလာလို့ရှိရင်ဆိုတဲ့မျှော်လင့်ချက်နဲ့ရင်းနှီးမြှုပ်နှံကြတာများတာပေါ့နော်။ဒီကြတာတော့2015တိကတော့ဒီရောင်းဝယ်ကောင်းနေဦးမှာပါ။2015နောက်ပိုင်းကျရင်တော့အပြောင်းလဲပုံမှန်မူတည်ပြီးတော့ပြောင်းလဲသွားလိမ့်မယ်လို့ထင်တယ်။ပုံမှန်ပြင်းမှုတရင်ချပြီးတော့ဒီလိုပုံမှန်ပြင်းပြလိမ့်မယ်လို့ပြောလင်းထားတယ်။2015မှာအင်ချမ်းမြေဈေးကွက်အားမြကြီးဖြစ်ဖို့မတည်ကြတဲ့အပြင်နိုင်ငံခြားရင်းနှီးမြုပ်နှံမှုကအတန်ပဲရှိနေတာကြောင့်2015အလွန်မှာဈေးကွက်တည်ငြိမ်ရေးဆိုတာမတည်ကြဘူးလို့စီးပွားရေးတက္ကသိုလ်ပါမောက်ခါဟောင်းဦးမော်တန်းကဆိုပါတယ်။ဗမာပြည်မှာမြေဈေးအင်ဈေးတွေကနယူးယောက်ကရှိတဲ့မြေဈေးပူဂျိုမှာရှိတဲ့ဈေးဈေးစုဖြစ်တယ်ဆိုတော့သူစီးပွားရေးလုပ်တယ်ဆိုတာ return on investment ရင်းနှီးမြှုပ်နှံမှုပေါ်မှာပြန်ရတဲ့ return တည်တာအဲ့တော့အများကြီးရင်းနှီးမြှုပ်နှံရတယ်ဆိုပြီးရဲ့ return ကလည်းပဲအိတ် attractive ဖြစ်တော့အဲ့ဒါကြောင့်မလို့ရင်းနှီးမြှုပ်နှံမှုဆွဲဆောင်တဲ့အနေနဲ့အားသာဖြစ်တယ်ဟိုအခြေအနေကျသွားရင်လည်းနည်းနည်း some sort of ဟို equilibrium ပေါ့လေအားမြကြီးတော့ရောက်အားမြကြီးရောက်သွားရင်တော့ဒီဈေးနှုန်းတက်ကြတာဒီလောက်တော့ဘာမှန်ခတ်မှာပေါ့စောင့်ကြည့်နေတယ်ဆိုတော့2015လို့ပြောတယ်ပဲ2015မှာတောင်မှခုနပြောတဲ့အားမြကြီးရောက်ချင်မှရအောင်ရင်းနှီးမြှုပ်နှံနေဆိုအတန်အာရှိတယ်တကယ်လက်တွေ့ကဘာမှတိတ်ညံ့ညံ့မရှိဘူးအခုကဟိုမြန်မာနိုင်ငံအနေနဲ့စီးပွားရေးပြည်ပြောင်းလဲမှုဆိုပြီးတော့ grant တွေလုံးစီနော် grant တွေလုံးစီရပြီးတော့နိုင်ငံခြား investment ကတိတ်ပြီးတော့တိတ်တိတိတာတာကြီးအများကြီးရှိသေးတာ2015လည်းပဲအချိန်တွေက settle ဖြစ်ချင်မှပြောပြည်တွင်းအခွန်များဦးစီးဌာနကတပေပက်လေနှုံးထားတွေတတ်မှတ်ဖို့အင်ချမ်းမြေအသင်းကကျွမ်းကျင်သူတွေနဲ့တိုင်ပင်ခဲ့ပေမဲ့တကယ်တမ်းတတ်မှတ်လိုက်တဲ့ဈေးနှုန်းတွေကအကြံပြုထားတာထက်ဈေးမြင့်နေတယ်လို့ဆိုပါတယ်။သူကအခွန်ဆောင်ရမယ့်ဈေးကိုတတ်မှတ်တာလေ။အခွန်ဆောင်ရမယ့်ဈေးကိုတတ်မှတ်တာဆိုတော့အခုအရင်တော့ဘုံအဖွဲ့ကနေပြီးတော့မှချပေးတဲ့အတိုင်းကိုအခွန်ဆောင်ရတာပေါ့နော်။အခုကတော့ဘုံအဖွဲ့နဲ့မဟုတ်ဘူးကာလကပေါင်စည်းတတ်မှတ်ထားပြီးပြီဆိုတော့ပြည်မျိုးနဲ့မှာလောက်ပါဥပမာဆိုရင်ကိုကနေပြီးတော့မသိန်း1000တန်းဝယ်မယ်ဆိုရင်သိန်း1380ရှိမှဝယ်လို့ရမယ်ဆိုရင်အားတော့ကိုချစ်တဲ့ခံမှန်းရသွားပြီခွန်နှုံးသားကတော့ပြည်သူတွေက38ရာခိုင်နှုန်းကိုကြိုက်ဖို့15ရာခိုင်နှုန်းကိုပဲကြိုက်တယ်အားတော့အနည်းလို့မြန်မာနိုင်ငံအချမ်းမြေသိန်းကလည်းအချင်းချင်းပြပါတယ်နှုံးသားတွေပေးရပေါ့မြန်မာနိုင်ငံအချမ်းမြေသိန်းကတိတ်တိတ်နဲ့နှုံးသားတွေတခုပေးပါတယ်ဒါပေမဲ့ဟိုသူတို့ပြင်ဆင်တဲ့ဟာတွေကိုလည်းအခွန်အပြည့်ဆက်တယ်အခုဆိုရင်အနည်းရောပေးထားတဲ့ဟာဆိုရင်ကွာလေရွှေလင်းမဲ့စမှုစုံစုံသူတို့တည်အေးသားကို2000တိတ်ကတတ်မှတ်တယ်ဟုတ်လားအနည်းရောပေးတဲ့လောကတော့1000တိတ်ကမဟုတ်အင်ချမ်းမြေဝယ်ယူသူတွေအမိဘောက်ပြောင်းလဲတဲ့အခါအခွန်ပေးဆောင်မှလုခွင့်ရှိတော်မှာဖြစ်တယ်လို့ပြည်တွင်းအခွန်များဦးစီးဌာနကဆိုပါတယ်ငွေပင်ငွေရင်းအရင်းမြစ်ကိုမပြနိုင်သူတွေပေးဆောင်ရမဲ့30ခွန်ရာခိုင်နှုန်းဟာနိုင်ငံတကာနဲ့ရှင်ရင်တက်တာနေပေမဲ့အခွန်ကောင်းတဲ့ပတ်သက်ပြီးပြည်တော်စုလွှတ်တော်ကဆုံးဖြတ်ဖို့ရှိတယ်လို့ဆိုပါတယ်ဆန်လုံးကဘယ်သူပဲကြည့်လဲဆိုတော့အဖွဲ့ရပဲသူကတတ်မှတ်တယ်အဖွဲ့ပဲကြည့်အများကြီးလို့ကြည့်လားဆိုမကြည့်မကြည့်တော့ရုံးလာတင်နေဟာကျမကဘယ်လောက်ဖြတ်မလဲမသိဘူးနော်ဆိုတစ်ဆက်တစ်ဖြင့်စိတ်ပူပူရင်တော့ကြီးဖြစ်နေတယ်အဲ့ဒီအချိန်မှာတချို့ကိစ္စတွေမှာလည်းမတမာတဲ့ကိစ္စတွေရှိနိုင်တယ်ပေါ့နော်ရှိတယ်ရှိနိုင်တယ်ဒါရှိလားမရှိလားရှိနိုင်တယ်ပေါ့အဲ့လိုမျိုးတွေအများကြီးထင်တာမြင်တာမရှိတဲ့အရာဒီချင်းချင်းမှာသူတို့ကြည့်တယ်မယ်ဘာပဲလို့လို့ထင်တာမြင်တာရှိရတယ်မင်းဆိုတဲ့ခါကျတော့ဒီအလုံးပြည်ပြပြည်တဲ့တည်အောင်အင်ဂျင်နီဇင်းလုံးကိုကျွန်တော်တို့ကြည်ညာထားပါတယ်။တရက်နေ့အချပြီးကျွန်တော်ဒီဇင်းလုံးကိုတတ်မှတ်ပါမယ်။ဆိုတော့အင်ဂျင်နီဝယ်တဲ့လူတွေကရုံးနာကြည့်ပြီးတော့ငါဝယ်လာဘယ်ရက်ပြည့်ဘယ်လမ်းမယ်နော်။အဲ့တော့ဒီကဇင်းလုံးနဲ့ဆိုငါကဘယ်လောက်ဖြတ်မှာပါလဲ။ပြည်ပြီပါလား။လုံးနာများကိုပြည်အောင်သူတို့တော်ကတတ်မှတ်အတူတူပြန်ထမ်းပေးနိုင်ဖို့ဒါကျွန်တော်တို့ပြင်ဆင်တဲ့ဥပဒေကိုတင်သွင်းသွားပါမယ်ဆိုတာဖြစ်တဲ့အတွက်အခုမကြခင်ကမှနော်အခုတိတ္တော်ဒီမှာဒီအခွန်ကောက်ဆိုင်ရာတိစ္ဆာတွေကိုဆွေးနွေးတော့မှာဖြစ်ပါတယ်အရိယာနေပြီးတော့မှာခုနကပြောသူတို့ပြောသလိုအပြည့်အစုံတွေခက်ခဲရှိနေတဲ့ဆိုရင်ပြည်သူပုံစံတွေကပြည်သူတန်သူနားထောင်နေကြတယ်လာလွတ်တော်မှာလည်းရှိတယ်ပြည်သူတန်လွတ်တော်တန်အဲ့တော့အဲ့ဒီအတန်နေနားထောင်မယ်နှိုင်းအဲ့တန်နားထောင်ပြီးတော့မှာ
ပြည်သူ့လူတော်ကပြောင်းစုလူတော်နေပြီးတော့ဒီအခွန်လုံးကိုပြန်ပြီးတော့သူတို့နော်ထောက်ပြပေးကြမှာပေါ့အဲ့တော့အင်ချမ်ကြီးအယောင်းဝယ်ကိုအခွန်စီချက်မှုတိတိကျကျလှုပ်ဆောင်နိုင်မယ်ဆိုရင်နောက်ပိုင်းမှာအမွေစက္ကန့်ပိုင်ခွင့်အတွက်အခွန်ကောက်ခံမှုတွေကိုလုံနိုင်ခြေရှိတယ်လို့ပေါမောက်ခဦးမော်တန်းကခံမှန်ပါတယ်ဒါပေမဲ့လက်ရှိအင်ချမ်ကြီးဇင်းတို့မတန်တဆမြန်မာနေတာဟာနိုင်ငံသားယင်းနှမြ
ตัวเจ้านายงานยี่ตีนี่มูกาอดีกาลูสูบารีคนสิจ้าเลยเดี๋ยวสระโอ้คนมาบีนามเอเปียงเล่มบีบุสระเลยนามเอเปียงยินเลยดูเลยคนเจ้าลูสูบีนามเอเปียงกูตัวเจ้ามาเลยแล้วนามเอเปียงเนี่ยนามเอเปียงยินไทยดินเนี่ยคนอะไรโอ้ตาเป็นเสียงยี่ใบเนี่ยลูบีอย่างนั้นบุสระโอ้ในงานจ้ามาเราสิเดมวยสักคันเนี่ยอุสัน อินเทอร์เน็ตมวยสักคำอู่คนเก่าเก่าดามอยู่เหล่าเดิมเอลูกศิษย์มึงอยู่เดิมอ่ะอันนั้นวันนี้ก่อนเนี่ยมาเยอะกว่านั้นที่ดูรู้สาวชาวผัวตัวตาคนเก่าเป็นมาวุ่นวายพิเศษแล้วได้มีเนี่ยเลยที่ดูรู้สาวชาวเช่นเนี่ยสาวชาวผัวตัวมวยจีรัวเชจ้าอันนั้นคนเก่าตัวยาวดูรู้เรื่องสิ่งที่ปาลาลีเหมือนอันเกิดอะไร